မင်္ဂလာပါ။မင်္ဂလာပါဗျာ။ရန်ကုန်တိုင်းဒေသကြီးမြောက်ပိုင်းခရိုင်မော်ဘီမြို့နယ်ဆက်သရအုပ်စုကရင်ရိုးကျွာဦးစင်းရဲ့ဗုဒ္ဓဂုဏ်ကြီးတာနာဆောင်းလျှော်ရေးဗုဒ္ဓဂုဏ်ကြီးအဖွဲ့ခွဲ940မုဂုတ်ဝိပဿနာရိတ်တာအတွင်းကနေပြီးတော့မြန်မာနိုင်ငံတလန်တရားမှာရှိတဲ့မိမိတို့ပြည့်တဲ့ရာကိုလိုက်လိလာလိုက်စားနေတဲ့အဂိယပညာရှင်တွေကိုလိလာစုံစမ်းလိုက်တဲ့အခါမှာဦးဇင်းဟာဓရဝိဇာဆရာဖြိုးနဲ့ဆွေးနွေးခဲ့တာဆိုရင်ကပ်ပေါင်း26ကပ်26ကပ်ပေါ့ကိုကပ်6ကပ်ကိုကပ်အလိုရိုက်ထားတာ28ကပ်ရှိပါပြီတော်များများလဲလူငယ်တယောက်ရဲ့ဘဝအမြင်နဲ့ဆွေးနွေးခြင်းတွေကိုပြည့်စုံခဲ့တယ်လို့ဒီတခါတော့အသက်အရွယ်အပြင်လဲကြီးပြီးတော့ဒကာကြီးဦးရာဇာလို့ခေါ်တဲ့ဦးစင်းမိတ်ဆွေတဦးရဲ့ပေးပို့မှုနဲ့ဦးစင်းလမ်းပြီးတော့ဆက်သွယ်လိုက်တဲ့ခါမှာဒကာကြီးဦးရာဇာနဲ့တွေ့ပါတယ်အခုဒါဓမ္မမိတ်ဆွေမြင်တွေ့နေရတဲ့ဦးရာဇာဆိုတာရန်ကုန်တိုင်းဒေသကြီးမြောက်တကုံမှနေတယ်လို့သိရပါတယ်ဒါကြောင့်ဒကာကြီးကအရင်ဆုံးမိတ်ဆက်ပေးပါအောင်ဒကာကြီးကိုကိုမိတ်ဆက်ပေးပါအောင်ပါပါဒီလိုရဲ့အမြင်ရတော့ဥရသာပါပဲ။ဒါမဲ့ခုနပြောသလိုပေါ့။ဒါပြတော့အတိတ်ကတော့ဒီသာသနာအကျိုးဆောင်ကိစ္စတွေကိုနှစ်ပေါင်းမြောင်များစွာပေါ့။နော်။အဲဦးစည်းဥဆောင်လုပ်ပြီးနဝင်းရောင်ကြီးဗုဒ္ဓသာသနာပြုအဲမိသားစုယောဂီအဖွဲ့ဖွဲ့စည်းတာနှစ်ပေါင်း30ကျော်ပါပါပြီဗျ။အဲအဲ့ဒီခါမှာဘာကုန်လဲဆိုလို့ရှိရင်အဲဒါပြတော့ဒီနဝင်းရောင်ကြီးဗုဒ္ဓသာသနာပြုယောဂီမိသားစုကနေပြီးတော့เนาะအဓိကအမြဲအပြီးတဏ္ဍာရီယသာသနာအကျိုးတွေပတ်ဖို့ကူညီဆောင်ရွက်ခဲ့ပါတယ်ဗျာအဲအခုနောက်ဆုံးဒီလိုအသက်ကြီးရရလာတဲ့အခါမှာတော့ဘုဟုတားဒီဆုံးမှာသာသနာနယ်မြေပေါ့အဲဒီသာသနာနယ်မြေမှာအဲနေ့ပရောချက်ချာပေါ့အခြေချပြီးသာသနာအကျိုးတွေအထောက်ပံ့ပြုဆောင်ရွက်ပေးနေပါတယ်ဗျာဒီနေရာမှာတပည့်တော်သာသနာပြုတယ်ဆိုတဲ့စကားကိုမတုံ့ရပါဘူးခင်ဗျာတပည့်တော်သာသနာအကျိုးဆောင်ရွက်ပြီးတယ်အာသာသနာကိုပံ့ပိုးကူညီပေးတယ်ဆိုတဲ့အတုံးနှုံးပဲတုံးပါတယ်ခင်ဗျာတပည့်တော်သာသနာပြုဆိုတဲ့အတုံးနှုံးသာသနာပြုတဲ့လူဆိုတဲ့အနေအထားမျိုးတော့မတုံ့ဆွဲရပါဘူးခင်ဗျာတပည့်တော်တိနားလေတားတာကသာသနာပြုတယ်ဆိုတာမြတ်စွာဘုရားရဲ့သာတန်ဃာတွေတပိသာတန်ဃာတွေဖြစ်တဲ့အဲ့ဒီအရှင်သူမြတ်တွေဟာပရိယတ်တိပရိပတ်တိပရိဝေဒာတိဟူသောသာသနာ၃ရပ်ကိုစောစောတမအပြုစုဆောင်ထင်းပြီးတော့အဲဘုနာပြောဆိုဓမ္မနဲ့မွေးလျော်နေတဲ့ပုဂ္ဂိုလ်တွေအဲသာသနာပြုတယ်လို့ပဲတပိတော်မှတ်ယူတော့ပါတယ်ခင်ဗျာတပိတော်ကသာသနာကိုအကျိုးဆောင်ရွက်ပေးတယ်အထောက်ပံ့ပေးတယ်လို့တော့ပဲခံယူတော့ပါတယ်ခင်ဗျာတော်ပါပြီအခုလက်ရှိအနေအထားမှာလက်ရှိအနေအထားမှာတော့တပည့်တော်တို့ဒီဘုဟုတိုင်းဒေသွန်ပါအဲခုနဆန္ဒရှင်မြတ်ဒေသွန်ပါမှာတဘောတော်ကြာကြာသာသနာအကျိုးကြီးဆောင်ရွက်ပြီးခဲ့တယ်လို့ပဲအခုလက်ရှိအနေအထားမှာလည်းအဲ့ဒီဒေသွန်ပါရဲ့သာသနာနယ်မြေအတွင်းမှာရှိတဲ့ချွေးစည်းဒီသာသနာနယ်မြေမှာတပည့်တော်တို့အဖွဲ့တွေအဲတပည့်တော်တို့မိသားစုတွေစွန့်စွန့်တယ်မှာအဲနှစ်ပေါင်း38နှစ်တည်းတည်းပေါ့မပြစ်မခွက်သာသနာအကျိုးတွေဆောင်ရွက်ပံ့ပိုးဦးညီနေသေးပါဗျာ။ဟောမကြီးတကကြီးနည်းနည်းနောက်ဆုတ်ပြောလို့ရပါတယ်။ဘောင်းတော်တကကြီးရှေ့တအားတိုးလာပုံကြီးတအားကြီးခေါင်းပြက်ပြက်သွားလို့နောက်နည်းနည်းဆုတ်လိုက်ရပါမှန်ပါမှန်ပါမှန်ပါ။မှန်ပါဗျာ။ Okay okay အဲ့လောက်ဆိုကောင်းပါတယ်။ဒီလိုကဦးစင်းကအခုရိုက်တဲ့နေရာမှာပေါ့လေဦးစင်းက15မိနစ်တကက်ဖြတ်ပါတယ်။ဘာကြောင့်လဲဆိုတော့အဲ15မိနစ်တကက်မှာလဲဦးစင်း3 kg လောက်တောင်ဖြစ်တော့ Facebook တင်ရတာပဲ YouTube တင်ရတာပြင်နည်းနည်းလေအခက်အခဲရှိပါတယ်။ဥစဉ် edit လုပ်ဖို့အတွက်စက်တွေရှိတော့လေဥစဉ်မှာအချိန်မပေးနိုင်တာရဲ့အဲအဲ့လိုပေါ့ဟို edit မလုပ်ဖြစ်တာပဲပြောပါတော့ဝန်ထမ်းလည်းမရှိလို့ပါအဲဥစဉ်လည်းဖြစ်နိုင်တော့ဒီ edit လုပ်တတ်တဲ့ဝန်ထမ်းများရရင်လည်းအဲဥစဉ်ကဝန်ထမ်းခေါ်ချင်ပါတယ်လာသာပြီးပြီးခေါ်ပါမယ်ဗုဒ္ဓဂုဏ်ဤသာနာဆောင်းလျှော်ရေးမှာလိုချင်နေတာပါသို့တော့အရင်ခေါ်ခဲ့တဲ့ဝန်ထမ်းလေးတည်းသူ့ရဲ့အကြောင်းကြောင့်မမြဲကြပါဘူးအမြဲဥစွာဒီကိုဗစ်ကာလနဲ့ဂျုံနာရဲ့သူတို့မိသားစုကိစ္စကြောင့်ပြန်သွားရင်လည်းမလာဖြစ်တော့အဲ့ဒီမလို့တော့ဒကာကြီးနဲ့တည်းပြောတာဟုတ်တာဥစဉ်ကတင်ပြတာဖြစ်ပါလေအဲ့ညမှာဥစဉ်က15မိနစ်တကြိမ်ဆိုတော့ပထမဆုံးဥရစာရဲ့အဲလူရဲ့နာမည်အရင်ကဥရစာပဲလားအဲတပည့်တော်မတ်ပုန်နေနာမည်ပေါ့မတ်ပုန်နေနာမည်ကတော့ဥကျော်ဆိုင်
ဦးကျော်လိုက်ပါဗျာအဲတကားတော့ဦးကျော်လိုင်းကဘယ်မှာမွေးဖွားပြီးတော့ဘယ်ရောက်ကြီးသာသနာအကျိုးဆောင်အဖွဲ့ကိုအဖွဲ့ကြီးလက်တဲ့အခါကျတော့ဒီပြီတော့ဥယျာစာဆိုပြီးတော့အဲမဲ့ခေါ်နော်မဲ့ခေါ်ပြီးတော့အရင်နေ့တည်းနာမည်အရင်ပြဥယျာစာပဲသိရပါတယ်ဗျာဟုတ်ပါပြီဦးကျော်လိုင်းကြီးကအသက်ဘယ်လောက်ဘယ်မှာမွေးတယ်အဲ့ဒါလေးနဲ့ပြောပြပါအောင်မိဘတွေကဘယ်သူအဲဒီပြီတော့ကတော့ချက်မြုပ်ကတော့ရန်ကုန်ချက်မြုပ်ပါပဲဗျာရန်ကုန်ဘယ်နားလဲเออบะฮามิ้วเนี่ยป้อบะฮามิ้วเนี่ยชวยกုံไดป้อเนาะชวยกုံไดยักกว่ามาเฉ่มยုတ်เด้โหชวยกုံไดเบนาลิเลยเปียวบะอูเนี่ยชวยกုံไดเนี่ยมาตีเก็บบะเลยตะกายี้เปียวๆบะมามาไอ้จอยังกုံเฉ่มยုတ်บะเพียไอ้เลโหชวยกုံไดเบนามาเนี่ยกะชวยกုံไดเบนาลิไอ้ลูกเออชวยกုံไดป้อดิเนาะชวยกုံไดมาตะบี้รอเฉ่มยုတ်ဖြစ်บะเลยเพียมีบะอะมะกะอู้จิ่นถุยတို့အင်ကြိုက်မိပါရီကဦးကျင်ထွေးမိပါရီကဘာလုပ်ခဲ့လဲဗျအဲမိပါရီကဘာလုပ်ခဲ့တဲ့ဆိုတော့အဲတစ်ချိန်လုံးကတော့ဇာတိကညောင်နှုံးဇာတိပေါ့ခင်ဗျာညောင်နှုံးဇာတိဆိုတဲ့အခါကျတော့ဘာမှမဖြစ်ပြတဲ့အခါချက်ပါချက်မှာရန်ကုန်တက်လာကြပါတယ်ဗျအဲ့ဒီမူလပထမမိပါရီရဲ့လက်ငုံလေရင်ကတော့စိတ်လိတ်စိတ်ပြင်းလိတ်ခုန်ထောင်းနေဗျာစိတ်ပြင်းလိတ်ခုန်ထောင်းနေနောက်ဖြစ်ပြသွားတဲ့အခါကျတော့ရန်ကုန်ရောက်လာတယ်ရန်ကုန်ရောက်လာတဲ့အခါကျတော့ဒီရွှေကုန်တိုင်းမှာပဲအခြေချနေထိုင်နေအဲအဲ့ဒီကိုရွှေကုန်တိုင်းဘယ်နားလဲမသိဘူးဒီကကြီးပြောပြပါလားရွှေကုန်တိုင်းအခုအဲဘယ်နားလဲဆိုရင်တပြည့်တော်တို့အခုမီးပွိုင်လမ်းဆုံနာပေါ့ရေကဲတိုင်းမတ်တိုင်းပြောလားရေကဲတိုင်းမတ်တိုင်းလားဘယ်နားလဲအာဒီဘက်ရောက်တယ်ခင်ဗျာဒီဘက်ရောက်တယ်ဆိုတော့ဒီတော့အခုတရားတင်နာပေါ့တရားအဲ့ဒီအဝိုင်းကိုဖျက်လိုက်ပြီးတော့အခုအာတရားထိုးလိုက်တဲ့နေရာပေါ့ကတော့ဆောက်ဦးလေးပြောင်းလဲသွားပြီပေါ့ဟုတ်ဟုတ်ဟုတ်အဲ့အဲ့ဒီနေရာမှာအဲ့တော့အဲမိဘများနေထိုင်ခဲ့တယ်နေထိုင်ပြီးတော့အဖေကပါတယ်ဆိုလို့ရှိရင်ဒီတော်လိုင်းကောင်စီတက်တဲ့ချိန်မှာပေါ့လေအာမြမတိုင်းရင်းဆေးဆရာကြီးဖြစ်ပါတယ်မြမတိုင်းရင်းဆေးဆရာကြီးဒီလက်ငုံနေရင်ဖြစ်တဲ့စသစ်ခုံလုပ်ငန်းကိုမလုပ်တော့ဘူးဗျမလုပ်တော့ဘဲနဲ့တိုင်းရင်းဆေးပညာနဲ့ပဲစေဝါကုသပေးတဲ့ဟမ်လုပ်ငန်းကိုပြည်သားစုဥစည်းဥဆောင်လုပ်ပြီးတော့ဝင်ဖြစ်ပါတယ်။ဆောက်ရှော့ပေးပါတယ်။မွန်မသားချင်းမနှစ်ယောက်ရှိပါလေတကားကြီး။အာမွန်မသားချင်းကအားလုံးဆိုလို့ရှိရင်၃ယောက်ပေါ့ဗျာ။ပြောပြပါဘလူးလည်းအကြီးဆုံးဘလူးလည်းအငယ်ဆုံးအလူ။အမတစ်ယောက်ရှိတယ်။တပည့်တော်ကအလယ်လူနှုတ်ကြပေါ့။ညမတစ်ယောက်ရှိတယ်။အဲတပည့်တော်ကမိသားစုမှာယောက်ျားလေးဆိုတော့တပည့်တော်တယောက်ပဲပါတယ်ဗျာ။မှန်ပါဗျာ။ကျန်တဲ့လူရကုဘာလုပ်တယ်လုပ်ပါသေးလဲ။เอออมัยก็รอซุ้มมาบ่พี่ติ้งมาก็บ่พี่เออญมัดตุก็รอตะ60จ่อบ่ดิ65นี่เออตะบี้รอสิมาเว้ยอตุลานี่บ่ได้เพียตะบี้รอเว้ยเปียซ้อมช่อท่าบ่ได้เพียดกายอ่ออตันปัญญาอนินเน่บะนะตันนี่ที่คิดปัญญาพุ่งนี่ปัญญาบ่ได้ตัดเก็บบ่ได้แหละเออตะบี้รอก็วยะพี่บ่ได้เพียบ่าเน่จ้างพี่เก็บบ่ได้4คนเนี่ยมา84คนเนี่ยมายางกอนตักตุบ่ดิเออยางกอนตักตุมาယူဘဗေဒယစီဘယူဘဗေဒဖြစ်စင်းနဲ့ကြောင်းပြီးရယ်ဘယစီဖြစ်စင်းနဲ့ကြောင်းပြီးခဲ့တယ်မှန်ပါဗျာ74ဆိုတော့78လောက်မှာပြီးတာပေါ့80အကျော်လောက်မှာပြီးတာပေါ့ဟုတ် 74 မှာဒီဂရီယူတာပါဗျာဟုတ် 90 အဆက်တက်ထားလား74မှာကြောင်းပြီးတာမှန်ပါမှန်ပါဗျာဆိုတော့နောက်အစိုးရအလုပ်တွေဘာတွေလုပ်ခဲ့ပါသေးလဲဦးကျော်လိုက်အနေနဲ့အဲအစိုးရအလုပ်ကတော့အတပြီတော့ပေါ်တင်းပေါ့တောင်းစီရလုတ်ခဲ့တယ်ဗျဘယ်မှာတောင်းစီရလုတ်ခဲ့သေးလဲမှန်ပါမှန်ပါအဲတောင်းစီရလုတ်ပြီးတဲ့နောက်မှာတော့ကိုယ်ပိုင်အလုပ်ပညာသင်ကျောင်းဖွင့်ပါတယ်ဗျမြောက်ကလာမှာဖွင့်တယ်ကိုယ်ပိုင်အလုပ်ပညာသင်ကျောင်းဘယ်နှမမြောက်ကလာဘယ်နှမဖွင့်ခဲ့ရလဲဦးကျော်လိုက်အမီနေပဲပေါ့ပေါ်တင်းပေါ့စာခွေရက်ွက်ဗျဆရာဦးကျော်လိုင်းအမည်နဲ့လာဥရစာနာမည်ဖြစ်နေပြီ။ဇာခွေရွက်ဆိုရှိတယ်။အဲဇာခွေရွက်အင်တာတက်လန့်ပေါ့။အင်တာတက်လန့်နဲ့လာမှာတပီတော့အောင်ပန်းပညာရေးပေါ့နော်။အောင်ပန်းပညာဘေးဆိုပြီးတော့အဲခုနလို 5 to 10 ပေါ့။မာဒါကနေ10ရက်အထိကိုအဲမိတ်ဆွေတငယ်ချင်းဆရာဆရာမတင်နဲ့လက်တွဲပြီးတော့အဖွင့်ခဲ့ပါတယ်ဗျာ။အောင်လဲအောင်မြင်ခဲ့ပါတယ်ဗျာ။ကောင်းပါပြီ။ဟိုဆိုတော့အဲ့တော့ဥကျော်လိုက်နာမည်နဲ့လားဥရသနာမည်နဲ့လားဥရသနာမည်နဲ့လား။အဲ့တော့ကအဲ့ဒီကျောင်းဆရာဘွားမှာတော့ဥကျော်လိုက်နာမည်တွေ။ဟုတ်ဘယ်အသက်ရမှာဥကျော်လိုက်နာမည်ကနေဥရသဘွားကိုပြောင်းလဲသွားပြီးတော့စီဝါရေးတွေကဘယ်လိုဖြစ်သွားလို့ဒီဘွားရဲ့ရောက်သွားရလဲ။အ
အဲအဲ့ဒီမှာဗာဖြစ်သွားတယ်လေဆိုတဲ့အခါကျတော့တပိတော့ကြောင်းရှင်အားအလုပ်ကိုလင်ငန်းလေးတော့လုပ်တယ်ဗျာလင်ငန်းလေးတော့လုပ်ပြီးတော့ကိုယ်ပိုင်လုပ်ငန်းတွေလုပ်တယ်ကိုယ်ပိုင်လုပ်ငန်းတွေလုပ်တယ်ကိုယ်ပိုင်လုပ်ငန်းဆိုတဲ့နေရာမှာမှာဝါရှင်နဲ့ပတ်သက်တာတွေပေါ့နော်လုပ်တယ်တပည့်လက်သားအနေနဲ့လုပ်တယ်အဲနောက်ကျတော့ဗာဖြစ်လေဆိုလို့ရှိရင်မမြော်နေမင်းနဲ့ပေါ့လေငါမမြော်နေဘဲနဲ့အဲတပိတော့ဘာသာရေးကိုသက်ဝင်ယုံကြည်ပြီးတော့လာတယ်ဗျာလာတဲ့အခါကျတော့အဲ့ဒီမှာဘာဖြစ်လဲဆိုရင်ဒီလိုဘာသာရေးဘက်ကိုလည်းတွဲပြီးတော့အဲတစ်ဆိုင်မှမပေါ့အလုံးလုံးလာပါလေဗျာတကယ်တော့ဘာသာရေးဘက်ကိုလိုက်တယ်ဆိုတဲ့လူတွေဟာအများအားဖြင့်စီဝါပြက်လို့ကမမဟုတ်အခက်ခဲတစ်ခုခုရှိလို့စိတ်ပင်ပန်းလို့စိတ်ရဲ့ငြင်းငြမ်းကိုရှာရင်ဘာသာရေးဘက်ကိုလိုက်ကြတာများပါတယ်တကယ်ဥရစာဘွားကိုမြောက်ခင်ဥကျော်လိုင်းဘဝအနေနဲ့ဘာသာရေးဘက်ကိုရောက်သွားတယ်ဆိုတာဟာဘာအကြောင်းကြောင့်လဲဆိုတော့ဥစဉ်ကဒီလိုအခြေခံကြကြပြန်မင်းနေတာတစ်ပုံကိုရေးစော်ကားဖို့မဟုတ်ပါဘူးနှစ်တမိုင်းကြောင်းဟာမှတ်တမ်းတစ်ခုဖြစ်သလိုရွေးချယ်မှုကဘဝရဲ့နောက်ဆုံးလမ်းနေဖြစ်တယ်လို့သိရလို့ဥစဉ်မေးတာပါဒီပုံမှာတော့စိတ်ဆိုးအဲစိတ်နာမဖြစ်စေချင်ဘူးလို့အရင်ဆုံးကြိုပြောချင်ပါတယ်အဲ့တော့အစဉ်ပြေပါမလားတခါကြီးဥရသာဟမ်မမပါဗျာမမပါဗျာအဲ့ဒီဘာသာရေးဘက်ကိုဘာကြောင့်ကိုပြောပြီးတော့အဆိုင်မမဒီနေ့တည်းဒီနေ့တည်းတိုင်ပေါ့နော်ဟုတ်ဟုတ်ဟုတ်အဲဝင်လာတာကလေးဆိုတဲ့အကြောင်းကြီးတခုတော့ရှိတယ်ဗျာအေးအဲ့ဒါပြောတာဦးစင်းလိုချင်တာအဲ့ဒီအဲ့လိုအခြေခံအကြောင်းလေးတွေဟာဟိုမငဲမကွက်မမှန်မကန်เออสิรณาอมันเนี่ยกูดีล้ําหมอบาจ่องช่อกละเดญานล้ําหมอช่อกเดเปียวๆกันล้ําหมอช่อกเดเปียวๆเอบวชษลันเนี่ยณีพี่တော့ธรรมะมัดตันเลี้ดิโออุซิงอ่ะมัดตันตินเนี่ยเนี่ยมากูใส่ป่าဝင်ซาจินอาจารย์เตียดิหากูเนี่ยวาทนาศีนาอนิจนาเนี่ยเปียงเล้ลาราบาอุซิงมาแล้วดาမျိုးนี่ชื่อแก่ลีတော့ดกายอุยาซาอุซิงเนี่ยอโกอยวยအဲဦးလေးအရွယ်ဖြစ်ကောင်းဖြစ်ပါမယ်အဲ့တော့ဒကာကြီးကဘယ်နှခုနှစ်မှမွေးပြီးတော့အခုအသက်ဘယ်လောက်ရှိပါပြီလဲဒကာကြီးကမွေးတက်ကလေးတစ်ချက်ပြောပါအောင်အဲ60နှစ်4နှစ်ထားပါပါဟုတ်ပါရဲ့ဗျာမမဗျာ90 50 50ပေါ့ဘယ်နှစ်ဘယ်နှလားမွေးတာလဲဘယ်နှစ်ဘယ်နှလားဟာအေးရှစ်လား50အာမေ။အော်တရက်ရှိလ1950မှာမွေးခဲ့တဲ့မောင်ကျော်လိုင်လေးကဘယ်လိုဖြစ်ပြီးတော့အဲအိမ်တော်အိမ်တော်ကြားခဲ့ပါသေးလားတကကြီးအိမ်တော်ရှိလား။ကြားပါတယ်ကြားပါတယ်ဗျာ။သာသမီတွေရှိလား။ကြားပါတယ်သာသမီသာသမီပါလေ။အဲသာသမီရှိပါတယ်ဆိုတဲ့နေရာမှာအားအိမ်တပြည့်တော့မွေးရတာ5ယောက်ပဲ။အော်။သားတွေအိမ်5ယောက်မွေးပါတယ်ဗျာ။အခုတကကြီးနဲ့အတူနေလား။အဲအခုလေအဲခုနအတူနေတဲ့သားနေလည်းရှိတယ်အင်းတော်အားလုံးကကြာသွားပြီအင်းတော်အားလုံးကြာသွားတဲ့ခါမှာအတူနေအင်းတော်တွေသား3ယောက်ချွေးမ3ယောက်အဲရှိတယ်နောက်သားအကြီးဆုံးကရုပ်ရှင်သရုပ်ဆောင်ပေါ့နန္ဒကျော်စွာဆိုတာအဲသူလည်းအင်းတော်ကြာပြီသားသမီး2ယောက်ရတယ်သားလေး2ယောက်ရတယ်အဲသူကစီးဆက်နေတယ်နောက်နံပါတ်2သားလည်းအင်းတော်ကြာသွားသား1ယောက်ရတယ်အဲစီးဆက်နေပါတယ်ဒါပေမဲ့ဖခင်ထံကိုကျန်စမ်းပြပေါ့လေအဲဝင်ထွက်သွားလာအဲဒီကျဆိုင်လေးရှိပါတယ်အားလုံးသား9ယောက်သုံးလိမ့်ပါပါတယ်ဘာ9ယောက်မှာမိဘ2ယောက်ရပြီလဲမိဘ2ယောက်ရပြီလဲအဲမိဆိုလို့ရှိရင်အတ1ယောက်2ယောက်3ယောက်4ယောက်5မိ9ယောက်ပြာအမျိုးသမီးဓမ္မကြီးရောရှိသေးလားအမျိုးသမီးရောရှိသေးလားအဲရှိပါတယ်ဗျာရှိပါတယ်ဗျာအသက်ဘယ်လောက်ရှိလဲဓမ္မကြီးအသက်ဘယ်လောက်ရှိလဲအဲသူလဲခုနပြောသလိုပေါ့လေ65တော့ချောင်းတော့ရှိပါဘူး။ဒါကြီးတော့တိတ်မကွာဘူးပေါ့။တနေ့နှစ်လောက်ပဲကွာတယ်ပေါ့။မမမမ။ဓမ္မကြီးရောကျောင်းနေပါပြီးကြသေးလား။ဘာနဲ့။ဘယ်။ဓမ္မကြီးရောဘယ်နှတန်းအထိကျောင်းနေခဲ့သေးလဲလို့။အဲကျောင်းမပြီးပါဘူး။သူကတာမန်အရသူပါပဲ။ကောင်းပါပြီ။ဒါဒကာကြီးရဲ့ပထမပိုင်းဘဝကိုစမ်းနေတဲ့ဦးစင်းတို့15မိနစ်ပြည့်ဖြစ်တဲ့အတွက်ပထမတစ်ပိုင်းဖြတ်ပါတယ်။နောက်ထပ်တစ်ပိုင်းဦးစင်းတို့ဆက်လက်ပြီးတော့ဒကာနာပြီးဒကာနာရိုက်သွားကြပါမယ်။